ဒီမင်းကလေးမှာထူးဆန်းတဲ့အစွမ်းတစ်ခုပါလာခဲ့တယ်။သူမကခြေချလိုက်တဲ့နေရာတိုင်းထိလိုက်တဲ့အရာတိုင်းမှာအစိတ်ရှိတဲ့မိုးတွေဟာအစီပေါက်လာတတ်တယ်။မြို့ထဲကလူတွေကတော့သူမကိုမိုးဆုံးမလို့ခေါ်ကြပြီးဝေးဝေးကရှောင်ကြတယ်။လမ်းဘေးကဆိုင်ခန်းတွေဆိုရင်လေသူမကိုမြင်တာနဲ့တခါတည်းကိုပိတ်ပစ်လိုက်ကြတယ်။လူနာစိတ်မကြည်တဲ့ခါမျိုးမှာဆိုရင်တော့သူမရဲ့ဝတ္ထုကြီးကိုမျက်လုံးအထိငိုင်းချပစ်လိုက်တတ်တယ်။အဲ့ဒီအခါမျိုးမှာသူမရဲ့ဘေးပတ်ပတ်လည်မှာစူးပင်တွေဟာအလိုရောက်ပေါက်လာပြီးဘယ်သူမှအနားမကပ်ဖို့တတိပေးနေတယ်လို့ပဲ။ဒါပေမဲ့ဒီမြို့ထဲမှာသူမနဲ့အယောင်းဝယ်လုပ်ချင်တဲ့သူတော့ရှိပါသေးတယ်။ဆေးဆိုင်ပိုင်ရှင်ကတော့သူမကိုလက်ခံတဲ့လူနည်းစုထဲကတယောက်ပေါ့။ဘာလို့လဲဆိုတော့လူနာဖော်ဆက်ပေးတဲ့ဆေးတွေကအရန်ကိုအာနေတိထက်မြက်လို့ပါဆေးဆိုင်ရှင်ဟာသူမနဲ့တွေ့တိုင်းနှာခေါင်းစည်းကိုတစ်ခါမှမချွတ်ခဲ့ဘူးသူမပြန်ခါနေတိုင်းလဲသူမကြောင့်ပေါက်လာခဲ့တဲ့မိုးတွေကိုတန်းရှင်းကြီးအမဲလုပ်ပေးတတ်တယ်မိုးဆုံးမလေးဟာစားအုပ်ဆိုင်ကိုအရန်တဘောကြတယ်အဲ့ဒီမှာစားအုပ်တွေတင်မကဘူး F လူမျိုးဆိုင်ရှင်တယောက်လည်းရှိတယ်လူသားရောင်ဆောင်ထားပြီးမဲ့သူဟာအရန်ချောမောလာပါတဲ့ F တယောက်ပေါ့လူနာပျော်နေတဲ့အခါမျိုးမှာတော့သူမရဲ့စူးပင်တွေကြားကနေနှင်းစီပန်းလေးတွေပွင့်လာတတ်တယ်သူမကဆိုင်ရှင်ကိုသူ့ရဲ့ F ပုံစံစစ်အစစ်မှန်တိုင်းပြန်ပြောင်းပေးဖို့တောင်းဆိုတတ်တယ်F ဆိုင်ရှင်ကငါမျက်နှာကိုအဲ့ဒီလောက်ဆိုင်မကြည့်ပါနဲ့ဘူးနေငါ့ကိုချစ်မိသွားရင်ခက်ကုန်လိမ့်မယ်အမိန့်ပေးခြင်းတဲ့ဇယိုင်မျိုးကနစ်လို့ဆုံးမတွေမှာအချင်းပါနေလာပဲလားလို့ပြောတယ်တကယ်တော့လူနာရဲ့ထူးခြားတဲ့ခန္ဓာကိုယ်ဟာအစိတ်တုပ်တွေကိုခြေဖြတ်ပေးနိုင်စွမ်းရှိတယ်အဲ့ဒီအကျိုးဆက်ကြောင့်ပဲသူမစီကထွက်လာခဲ့တဲ့မိုးတွေတော့ကအစိတ်ဖြစ်ကုန်တာပတ်ဝန်းကျင်မှာအစိတ်တုပ်တွေများလေလေမိုးတွေကပိုပြီးတန်တန်မာမာပေါက်လာလိမ့်မယ်မျိုးလည်းရင်ပြင်းမှာလူမြင်ကွင်းကွက်မြပွေဖြစ်ခဲ့တယ်လူနာအဲ့ဒီနာကဖြတ်သွားတဲ့အခါမှာတော့မိုးတွေဟာတစ်ပင်ကြီးတွေလောက်နှီးပါမြင့်တက်လာနေတယ်ဆိုင်ရှင်ကတိုက်ရိုက်မပြောပေမဲ့ဒီကွက်မြပွေဟာဆုံးမတွေကိုလိုက်လံနေတင်တာနဲ့ပတ်သက်နေမှန်းသိတာပေါ့ဒီနိုင်ငံမှာမန်တန်တက်တဲ့သူမျိုးရှိတယ်နန်းတော်မှာအမှုထမ်းတဲ့စုံဖြူတွေနဲ့အာနာမနာခံတဲ့စုံနတ်တွေလူနာကတော့ဒုတိယအမျိုးအစားပေါ့ဒါကြောင့်သူမဟာအမြဲတတိထားပြီးနေထိုင်ခဲ့ရတယ်လောကကြီးကသူမအပေါ်မကောင်းမှုတွေနဲ့ပြည့်နှက်နေပေမဲ့လူသားတွေကိုမမုန်းပါဘူးသူမရဲ့မိုးတွေဟာအဲ့ဒီမကောင်းမှုတွေကိုတန်ရှင်းပေးနိုင်ပြီးခြေဖြတ်ပေးနိုင်လို့ပဲအဲ့ဒီမကောင်းမှုတွေကြောင့်မိုးတွေကဘီလူတတဝါတွေဖြစ်ပြောင်းလဲသွားရင်တောင်လူနာကပြန်ပြီးရှင်းထုတ်နိုင်တယ်လူနာကအဲ့ဒီမိုးတွေကိုပါစက်ထဲထည့်ပြီးအရသာခံစားကြည့်တတ်တယ်ဒါကကျင်းစာရဲ့အရသာပဲလူတွေတစ်စက်လုံးသိစရာမလိုတဲ့အရသာမျိုးပေါ့သူမစာအုပ်ဆိုင်ကိုလာတိုင်းဆိုင်ရှင်ကအမွေးတိုင်တွေကိုကြိုထွန်းထားပြီးတတ်တယ်သူမပြန်သွားလာနဲ့ဆိုင်တစ်ခုလုံးကိုတန်းရှင်းရေးလုပ်တော့တာပဲလူနာကဒါကိုသိပေမဲ့စိတ်မရှိပါဘူးနောက်ပိုင်းလူနာဆေးဆိုင်ကိုပြန်ရောက်လာခဲ့တယ်ဒီချိန်ဆိုသူမဖော်ဆက်ထားတဲ့ဆေးတွေကိုလာဝယ်ကြတဲ့ဖောက်တယ်တွေနဲ့စီကားနေတတ်တာကိုလူနာကထောင်လေးတစ်ခုမှထိုင်ပြီးသူမရဲ့ဆေးတွေကိုဝယ်သွားတဲ့သူတွေရဲ့အပြုံးကိုကြည့်ရင်တနေ့တာပင်ပန်းသမားတွေကိုမေ့ပြောက်ပစ်လိုက်တယ်ဒီနေ့မှာတော့လူနာကထူးဆန်းတဲ့လူနာတစ်ယောက်ကိုတွေ့လိုက်ရတယ်သူကခြေတစ်ဖက်တည်းရှိပြီးချိုင်းထောင်းနဲ့ခက်ခဲလမ်းလျှောက်နေတာလားသူစိတ်ပြက်လက်ပြက်နဲ့စိုက်ထဲကထပ်သွားတာကိုလူနာငေးကြည့်နေမိတယ်အိမ်ပြန်ရောက်တာနဲ့ပြတ်သွားတဲ့ခြေလက်တွေကိုပြန်ပေါက်စီလိုက်တဲ့ဆေးတစ်မျိုးကိုချက်ချင်းဖော်ဆက်လိုက်တယ်ဒါပေမဲ့ဆေးဆိုင်ရှင်ကတော့အဲ့ဒီဆေးကိုလက်မခံရဘူးဘာလို့လဲဆိုတော့တဘာဝတရားကိုစန့်ကျင်တဲ့အရာတွေဟာဒီနိုင်ငံမှာမိစ္ဆာအယူအဆလို့သတ်မှတ်ခံရတယ်လို့ပဲဒါနဲ့လူနာကဆေးအိတ်ထဲကနေခြေထောက်တွေပေါက်လာအောင်လုပ်လိုက်ပြီးအဲ့ဒီလူစီကိုတိတ်တိတ်ဆိတ်သွားခတ်လိုက်တယ်ဒါပေမဲ့အဲ့ဒါကအဖမ်းခံလိုက်ရပြန်တယ်လူနာမှာထွက်ပြေးရုံကလွယ်လို့တခြားမရှိတော့ဘူးသူမအဲ့ဒီလူကိုလိုက်ရှာခြင်းပေမဲ့သူပဲမာနေလဲဆိုတာဘယ်သူမှမပြောပြကြဘူးနောက်ဆုံးတော့လူနာကအဲ့ဒီဆေးကိုတောထဲမှာပဲစွန့်ပစ်လိုက်ရတော့တယ်လူနာပြန်ခါနေမှာပဲဒီခုကသူမရဲ့အာယုံကိုဖမ်းဆလိုက်တယ်အဲ့ဒါကတော့ချစ်သူမောင်နှံတို့ပျော်ပျော်ရွှင်ရွှင်နဲ့တယောက်ကိုတယောက်မိတွဲနေကြတာပဲဒါဟာလူနာအသက်ပထမဆုံးမြင်ဘူးတဲ့မြင်ခွင့်ဖြစ်ပြီးမယုံနိုင်စရာပဲသူမရဲ့ထူးဆန်းတဲ့ခန္ဓာကိုယ်ကြောင့်ဘသူပဲဖြစ်သူမကိုချိလိုက်တာနဲ့အစိမ့်မိမှလေဖက်ဖို့ဆိုလားဝေးလာဝေးပေါ့လူနာကလည်းအဲ့ဒီလိုနှွေးထွေးမှုကိုတောင်းတမိတယ်ဒါကိုအချစ်လို့ခေါ်မှန်းသူမသိလိုက်ရတယ်ဒီအကြောင်းတွေကိုစာအုပ်ဆိုင်ရှင်ကိုမေးဖို့လူနာရှက်နေတာကြောင့်ဦးထုတ်ထဲခေါင်းဝက်ထားမိတယ်သူမရဲ့တငယ်ချင်းနွားလေးကဘေးကနေရှင်းပြပေးလို့အချစ်ဝတ္ထုတူကိုဝယ်နိုင်ခဲ့တာလူနာရဲ့တငယ်ချင်းတွေကသူမဘေးမှာဝိုင်းအောင်ထိစာအုပ်ထဲကကဘာကြီးကိုအတူတူကြည့်ကြတယ်လူနာရဲ့မော်စွမ်းကြောင့်စာအုပ်ထဲကပုံတူပန်းကြီးလေးတွေကအသက်ဝင်လှူရှားလာပြီးကိုယ်တိုင်အဲ့ဒီဇလန်ထဲရောက်သွားတယ်လို့ခံစားရစေတယ်ဒါကြောင့်လေလူနာကဘယ်တော့မှအထီးမကျန်တာပေါ့စိတ်လှရှားစွာနဲ့အချစ်ဝတ္ထုကိုဖွင့်ဖက်လိုက်တဲ့အခါကဘာတစ်တခုကိုဖွင့်လိုက်တယ်လို့ပဲမင်းသားနဲ့မင်းသမီးရဲ့ဇလန်ကသူမမျက်စိရှိမှတင်ဖြန့်ချက်လို့နေတယ်လူနာကပန်းချီဆွဲရတာလေဝါသနာပါနဲ့ဒီနေ့တွေ့ခဲ့တဲ့ကောင်လေးကရုပ်ချောတာကြောင့်သူ့ပုံလေးကိုမမရရဆွဲထားလိုက်တယ်သူမကလှပတဲ့အရာတွေကိုမျက်နှိုးပေမဲ့သူမရဲ့အစိတ်တွေကအဲ့ဒီအလားတရားတွေကိုဖျက်ဆီးပစ်မှာကိုလေကြောက်နေတတ်တယ်ဒါကြောင့်ပန်းချီခါထဲမှာပဲအဲ့ဒီအလားတရားကိုထိမ့်သိမ်းထားနိုင်တာပေါ့မသိစိတ်ရဲ့စိတ်ခိုင်းမှုကြောင့်သူမဆွဲလိုက်တဲ့ပုံတူကားလေးဟာတကယ်လူလိုပဲအသက်ဝင်လာပြီးဝိညာဉ်တစ်ခုကိန်းအောင်သွားသလိုဖြစ်သွားတယ်အဲ့ဒီနောက်မှာတော့ပန်းချီကားထဲကကောင်လေးဟာတကယ်ပဲအသက်ဝင်ပြီးထွက်လာပါတော့တယ်